ဖုန်တိုင်းလူလူမှာရှိတဲ့ကိုဂိတ်ခုံထဲမှာဝင်ရောက်ရှာဖွေရှိရှုတဲ့အခါမှာအန်ဒီရဲ့ကင်းရှင်းဖို့အတွက်မဖြစ်မနေတည်ထားတင်တဲ့စတိန်တချို့ကိုပြောပြပေးသွားမှာပဲဖြစ်ပါတယ်။ပထမအဆုံးအနေနဲ့ခုံထဲကိုဝင်သွားလိုက်ပါမယ်။အရင်အဆုံးအပေါ်နားလေးကအဆက်တုံးဆက်ထဲကိုတစ်ချက်နှိမ့်လိုက်ပါမယ်။ပြီးတော့ကျွန်တော်တို့အောက်နားလေးကစတိန်ထဲကိုတစ်ချက်နှိမ့်လိုက်ပါကဲစတိန်ထဲရောက်ပြီဆိုလို့ရှိရင်တော့ကျွန်တော်တို့အောက်ဖက်ကိုဆင်းသွားလိုက်ပါ site setting ထဲကိုနှိပ်ပြီးတော့ဝင်သွားလိုက်မယ်ပြီးတော့ကျွန်တော်တို့အောက်ဖက်ကိုနည်းနည်းဆင်းသွားလိုက်ပါ okay ဒီထဲမှာပထမအဆုံးအနေနဲ့ setting တစ်ခုကိုအရင်ဆုံးပြောပြပေးမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒီထဲက intrusive ads ဆိုတဲ့နေရာလေးကိုတစ်ချက်နှိပ်ပြီးတော့ဝင်လိုက်မယ် okay ဒီ intrusive ads ဒီနေရာမှာအခုလို on လုပ်ပြီးတော့ဖြန့်ထားတယ်ဆိုလို့ရှိရင်တော့မိတ်ဆွေတို့အနေနဲ့ဒါလေးကို off လုပ်ပြီးတော့ပိတ်ထားခုလိုပါတယ်။ဘာဖြစ်လို့လဲဆိုတော့ Google Chrome browser နေပြီးတော့ website အမျိုးမျိုးတွေမှာဝင်ရောက်ရှာဖွေကြည့်ရှုတဲ့အခါမှာအဲ့ဒီ website တွေထဲကနေပြီးတော့ကျွန်တော်တို့ကိုနောက်ရှက်ပေးတဲ့ကြေညာတွေကျွန်တော်တို့ရဲ့ဖုန်းအတွက် NDA မကင်းတဲ့ website ကြေညာတွေပါကျွန်တော်တို့ကိုပြပေးနိုင်ပါတယ်။အဲ့ဒီ website ကြေညာတွေထဲမှာအဲ့ဒီကြေညာတွေကိုကျွန်တော်တို့က click ဝင်နေမိလိုက်လို့ရှိရင်ကျွန်တော်တို့ရဲ့ဖုန်းထဲမှာ auto မောင်းဝေးပါတဲ့ application software တွေ install လုပ်ပေးသွားနိုင်နေပါတော့အဲ့လိုမျိုး and ရှိပါတယ်အဲ့အတွက်ကြောင့်မို့ကျွန်တော်တို့ကဒီ intrusive ads နေရာမှာကျွန်တော်တို့က off လုပ်ပြီးတော့ပိတ်ထားခုလိုပါတယ်ပေါ့နော်အခုလိုမျိုးပိတ်ထားပေးလိုက်ပါတော့ okay နောက်ထပ်ဒုတိယ setting တစ်ခုကိုထပ်ပြီးတော့ပြောပြပေးမှာဖြစ်ပါတယ်ဒီထက်နေပြီးတော့ကျွန်တော်တို့ back နဲ့ထွက်လိုက်နေပါတော့ကဲဒီကောတော့ကျွန်တော်တို့ Chrome ထဲကနေပြီးတော့ဒီ setting ထဲပဲတစ်ချက်ဝင်လိုက်ပါတော့ setting ထဲပဲကျွန်တော်တို့ဝင်လိုက်မယ်ပြီးလို့ရှိရင်တော့ကျွန်တော်တို့ဒီ notification ထဲကိုတစ်ချက်နှိပ်ပြီးတော့ဝင်လိုက်ပါတော့ website tweet ထဲမှာဝင်တာများလို့ကျွန်တော်တို့ကအဲ့ဒီ website ကြီးထဲကနေပြီးတော့ notification လက်ခံရရှိဖို့အတွက် allow ကိုနှိပ်ထားမိတယ်ဆိုလို့ရှိရင်ဒီနေရာမှာခဏခဏ notification တွေတက်လာမှာဖြစ်ပါလေပေါ့နော်အဲ့ဒီ notification တွေတက်လာတယ်ဆိုလို့ရှိရင်တော့မိတ်ဆွေအတွက်အင်တန်မှာအနောက်ရှက်ဖြစ်တယ်လို့မိတ်ဆွေကမတော်တဆအဲ့ဒီကြွညာလာတဲ့ website တွေ pop up notification တွေကိုဝင်နေလိုက်မိတယ်ဆိုလို့ရှိရင်အဲ့ဒီ website တွေဟာ anti-spam ကင်းတဲ့ website တွေ anti-spam ရှိတဲ့ website တွေဖြစ်ကောင်းဖြစ်နေနိုင်တယ်အဲ့ဒီ website တွေထဲကနေတဆင့်မိတ်ဆွေရဲ့ဒီဖုန်းထဲမှာ auto မမွေးပါတဲ့ application software တွေဖုန်းထဲက data အချက်လက်တွေခိုးယူနိုင်တဲ့အပြင်ရှိတဲ့ software တွေဟာကျွန်တော်တို့ရဲ့ဖုန်းထဲမှာ auto install ဖြစ်သွားနိုင်နေပြီเนาะအဲ့အတွက်ကြောင့်မို့မိတ်ဆွေကဒီနေရာမှာပိတ်ထားခြင်းနေဆိုလို့ရှိရင်ပိတ်ထားလို့ရတယ်ကျွန်တော်ကတော့အခုချိန်မှာပါ notification မှာတက်မလာဘူးဘယ် website မှာမှကျွန်တော်ကအလုံးလုံးမထားတဲ့အဲ့အတွက်ကြောင့်ဒီနေရာမှာကျွန်တော်အခုလုံးလုံးဆီကတော့ on လုပ်ပြီးတော့ကျွန်တော်ထားလိုက်တယ်ပေါ့เนาะတကယ်လို့မိတ်ဆွေတို့က off လုပ်ထားခြင်းနေဆိုလို့ရှိရင်အခုလို off လုပ်ထားပြီးတော့ပိတ်ထားလို့ရတယ် okay ဒါကတော့ဒုတိယ setting ပေါ့เนาะအခုတတိယ setting အနေနဲ့ကတော့ကျွန်တော်တို့ဒီနေရာမှာ chrome ကိုကျွန်တော်တို့ color ပြောင်းပြီးတော့အသုံးပြုလို့ရတယ်ပေါ့เนาะဒါကတော့ကျွန်တော်တို့ဒီ chrome setting ထဲမှာပဲဝင်လိုက်မယ်ပြီးသွားလို့ရှိရင်တော့ဒီမှာကျွန်တော်တို့ damn နေရာမှာပေါ့เนาะဒီ notification အောက်မှာပဲ damn နေရာမှာဒီ channel လိုက်မယ်ပြီးရင်တော့ဒီ chrome ကိုအနဲ့ရောင်ပုံစံနဲ့ကျွန်တော်တို့ပြောင်းပြီးတော့တုံလို့ရတယ်ဗောနော်ဒီမှာအနဲ့ရောင်ပြောင်းတော့ဖြစ်ပါတယ် okay เนาะအခုကျွန်တော်ကတော့ပုံမှန်အတိုင်း system ဒီ phone နေပဲကျွန်တော်တုံမယ် okay ဒါတော့တတိယ setting လို့ကျွန်တော်တို့မလိုက်မယ်ဗောနော် okay ပြီးသွားတော့ကျွန်တော်တို့ဒီ setting ထားနေပြီးတော့ပဲကျွန်တော်တို့အပေါ်ကိုနည်းနည်းတက်သွားလိုက်မယ် privacy and security ထောက် channel လိုက်မယ်အောက်ဖက်ကိုဆင်းသွားလိုက်မယ်ဗောနော်ဒီမှာ security ဆိုတဲ့နေရာလေးမှာဒီ safe browsing ဆိုတဲ့ဒီနေရာလေးထဲမှာချက်နှိပ်လိုက်ပါဒီထဲမှာဆိုလို့ရှိရင်တော့မိတ်ဆွေတို့အနေနဲ့ဒီမှာ standard protection ဆိုတဲ့နေရာမှာအခုလို setting ဖြည့်ထားတယ်ဒီနေရာမှာရောက်နေပြီဆိုလို့ရှိရင်တော့မိတ်ဆွေကအပေါ်ဆုံးသားလေးက enhanced protection ဆိုတဲ့နေရာမှာနေရာပြောင်းပြီးတော့ထားပေးလိုက်ပါအခုလို enhanced protection နေရာမှာပြောင်းပြီးတော့ထားလိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ Google Chrome browser ပေါ်ကနေပြီးတော့ကျွန်တော်တို့ website တွေထဲမှာဝင်ရောက်ရှာဖွေကြည့်ရှုတဲ့အခါမှာပေါ့နော် NDA မကင်းတဲ့ website တွေ NDA ရှိစေတဲ့ website တွေမတော်တဆဝင်ရောက်သွားမိတယ်ဆိုရင်တော့မှဒီ Chrome browser ကနေပြီးတော့ကျွန်တော်တို့ကိုသတိပေးမှဖြစ်ပါတယ်ပေါ့နော်အခုမြင်ဝင်ရောက်လာတဲ့ဒီ website ဟာဆိုရှင်မင်းအတွက်လုံခြုံမှုမရှိဘူးနော်မင်းရဲ့ဖုန်းထဲမှာဒီကောင်ကအန်ဒီပါရစ်ဆော့ဝဲတွေဘိုင်းဆော့ဝဲတွေအော်တိုအင်စတောလုပ်ပေးနိုင်တယ်မင်းဝင်ရောက်ကြည့်ရှုတဲ့အခါမှာမင်းရဲ့ဖုန်းထဲက data ချက်လက်တွေခိုးယူနိုင်တဲ့ဘိုင်းစပါတဲ့အရာတွေသူ့ရဲ့ website ထဲမှာရှိနေတယ်စတယ်ဖြစ်ပေါ့နော် warning ပေးတဲ့ pop up message ကိုကျွန်တော်တို့အရင်ဆုံးသူကပြပေးမှာဖြစ်ပါတယ်ပေါ့နော် okay ဒါတော့ structure setting လို့ကျွန်တော်တို့မှတ်ထားလိုက်မယ်ပေါ့နော်ပြီးရင်တော့ကျွန်တော်တို့ဒီထက်နဲ့ထွက်လိုက်မယ်ဒီတော့ကျွန်တော်ဒီ setting ထဲမှာပဲကျွန်တော်ထပ်ပြီးတော့ online မယ် set engine cookie ဆိုတဲ့နေရာထဲမှာတစ်ချက်နှိပ်လိုက်မယ်
နေလိုက်ပြီဆိုလို့ရှိရင်တော့ဒီနေရာမှာမိတ်ဆွေတို့အခုလိုနေရမှာဖြစ်ပါတယ်ဗောနော်ဒါကတော့ကျွန်တော်တို့ Chrome browser ပေါ်မှာပေး set engine ကိုအသုံးပြုမလို့ဗောနော်ကျွန်တော်တို့ဒီမှာလာရွေးချယ်ပြီးတော့ set engine ကိုအသုံးပြုလို့ရတယ်ဗောနော်ဒီမှာ cookie set engine ကိုအသုံးပြုမလား Yahoo လား Microsoft Bing လားဗောနော် Index လားကျွန်တော်တို့ဒီနေရာမှာကိုယ်စိုက်တဲ့ search engineကျွန်တော်တို့ရွေးချယ်ပြီးတော့အသုံးလို့ရတယ်။ဥပမာအခုမိတ်ဆွေကကျွန်တော်တို့ကပုံမှန်အဖြစ်ပေတူမစုကိုကေဆက်အင်ဂျင်ကိုကျွန်တော်တို့အသုံးပြုတယ်ပေါ့နော်။အဲ့တော့အပေါ်မှာကိုကေဆက်အင်ဂျင်မှာအခုလိုရောက်နေတာဖြစ်တယ်။ဆိုတော့မိတ်ဆွေအနေနဲ့ကိုကေဆက်အင်ဂျင်ကိုအသုံးမပြုချင်ဘူး Yahoo ဒါမှမဟုတ် Microsoft Bing ဒီဆက်အင်ဂျင်ကိုအသုံးပြုပြီးတော့ Chrome ပေါ်မှာရှာဖွေကြည့်ရှုရှင်နေဆိုလို့ရှိရင်လည်းဒီ Microsoft Bing ညာမှာအခုလိုအမှတ်ထားပြီးတော့လောက်ထားလိုက်ပါဒါဆိုလို့ရှိရင်တော့ကျွန်တော်တို့ Chrome ပေါ်မှာတွားပြီးတော့စပါမမင်းစီလို့မြင်လားဒီမှာ set microsoft paint ဆိုပြီးတော့ပြောင်းသွားဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ microsoft ရဲ့ set engine ကိုကျွန်တော်တို့ပြောင်းပြီးတော့တုံးလိုက်ပြီးပဲဖြစ်ပါတယ်ဗောနော် cookie set engine ကိုကျွန်တော်တို့တုံးတာမဟုတ်တော့ဘူးနဲ့ microsoft ရဲ့ set engine ကိုအသုံးပြုသွားပြီးပဲဖြစ်ပါတယ် okay ကျွန်တော်တို့ပြန်ပြောင်းချင်တယ်ဆိုလို့ရှိရင်လည်းဒီ setting ထဲဝင်မယ် setting ထဲဝင်ပြီးတော့ဒီမှာ set engine မှာကျွန်တော်တို့နှိပ်မယ်နှိပ်ပြီးတော့ပုံမှန်ကျွန်တော်တို့ကိုကေခရုံးမှာပဲကျွန်တော်တို့ပြန်ပြီးတော့ပြောင်းထားလိုက်မယ်ပေါ့နော်။ဒီတော့ဒီမှာ set engineer မှာပုံမှန်ကိုကေ set engine ကိုပြန်ပြီးတော့ထားလို့ရတယ်။ Okay ဆိုတော့အခုနောက်ထပ် setting 6ခုမြောက်ကိုထပ်ပြီးတော့ပြောပြပေးမှာဖြစ်ပါတယ်ပေါ့နော်။ဆိုတော့ကျွန်တော်တို့ဒီထက်ကနေ bank နဲ့တစ်ချက်ထွက်လိုက်မယ်။ဒီကတော့အဆက်3ဆက်ကိုတစ်ချက်နှိပ်မယ်။ပြီးတော့ကျွန်တော်တို့ setting ထဲတစ်ချက်နှိပ်လိုက်မယ်။ privacy and security ထဲတစ်ချက်နှိပ်ပါ။ delete browsing data ဆိုတဲ့နေရာမှာတစ်ချက်နှိပ်မယ်။ all time နေရာမှာတစ်ချက်နှိပ်မယ်။ဒီနေရာမှာ all time လို့ပဲကျွန်တော်ယူမိပါတော့ပြီးတော့ကျွန်တော်ဒီမှာ delete data ဆိုတဲ့နေရာမှာတစ်ချက်နှိပ်လိုက်မယ်ပြီးတော့ကျွန်တော်ဒီနေရာမှာ delete ကိုတစ်ချက်နှိပ်လိုက်ပါဒီမှာအခုဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ Chrome ပေါ်မှာရှာဖွေကြည့်ရှုထားတဲ့မှတ်တမ်းတွေပေါ့နော်အကုန်လုံးကိုဖျက်ပေးနေတာဖြစ်ပါတယ်ပေါ့နော်ကျွန်တော်တို့ရှာဖွေကြည့်ရှုထားတဲ့မှတ်တမ်းတွေများများတယ်လို့အခုလို့ကြာနေမှာဖြစ်ပါတယ်ပေါ့နော်Chrome ပေါ်မှာဝင်ရောက်ရှာဖွေကြည့်ရှုထားတဲ့မှတ်တမ်းတွေကိုအကုန်လုံးဖျက်ပြီးတွားပြီးဖြစ်ပါတယ်ဗောနော် Okay ဒါကတော့ setting 6ခုမြောက်ဖြစ်ပါတယ်ဗောနော်ခုနှစ်ခုမြောက် setting ကိုထပ်ပြီးတော့ပြောပြပေးမှာဖြစ်ပါတယ်เนาะဆိုတော့ဒီ setting ခုနှစ်ခုမြောက်ဟာဆိုလို့ရှိရင်လည်းတော်တော်လေးကိုကျွန်တော်တို့အရေးကြီးတယ်ဗောနော်ဆိုတော့ကျွန်တော်တို့ဒီထက်ကနေတစ်ချက်ထွက်လိုက်မယ်ကျွန်တော် search နေရာမှာတစ်ချက်နှိပ်လိုက်မယ်ပြီးတော့ကျွန်တော်ဒီမှာ my activity ဆိုပြီးတော့ရိုက်ရှာလိုက်ပါဒီ my activities ထဲကိုချက်နေပြီးတော့ကျွန်တော်တို့ဝင်လိုက်မယ် Okay ကိုကိုရဲ့ဖုန်းထဲမှာကိုလောက်ဆောင်တဲ့အချက်လက်တွေအကုန်လုံးသိမ်းဆည်းထားခွင့်မပေးချင်ဘူးဆိုလို့ရှိရင်တော့ my activity ထဲမှာကျွန်တော်တို့ချက်ပေးဖို့လိုတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ my activity ထဲမှာဘာတွေသိမ်းဆည်းထားရလဲဘာတွေကိုကရနိုင်ပြီးတော့မှတ်တာထားလေဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဖုန်းပေါ်မှာရှိတဲ့ application software တွေထဲမှာပေးချိန်တုန်းကကျွန်တော်တို့ဘာတွေဝင်လုပ်ခဲ့တယ်ပေးချိန်တုန်းကကျွန်တော်တို့ဝင်ရောက်အသုံးပြုထားတဲ့ဘာ video တွေကျွန်တော်တို့ဝင်ကြည့်ထားတဲ့ကအစအကုန်လုံးအချိန်ကအတိအကျပေါ့နော်ကိုကေရနေပြီးတော့ဒီ activity မှာသူတိမ့်ထားပေးတယ်ပေါ့နော်မယုံဝင်မိတ်ဆွေကိုအောက်ဖက်မှာကြည့်လိုက်ပါဒီမှာပေါ့နော်ဒီမှာဒီနေရာမှာပေးချိန်တော့ကျွန်တော်ကကိုကေဆက်မှာဝင်ပြီးတော့အသုံးထားတယ်ဒီမှာပေါ့နော်ကိုကေ translate ကိုကျွန်တော်ပေးချိန်တော့ဝင်တုံးထားတယ်စသည်ဖြင့်ပေါ့နော်ပြီးဒီမှာ TikTok ကိုကျွန်တော်ပေးချိန်တော့ဝင်တုံးထားတယ်စသည်ဖြင့်ဒီနေရာမှာမှတ်တမ်းတွေပေါ့နော်ဟာအကုန်လုံးရှိတယ်ပေါ့နော်ကျွန်တော်တို့ဒီမှာပေးဝက်ဆိုက်တွေထဲမှာဝင်ထားတယ်။အကုန်လုံးဒီနေရာမှာအသေးစိတ်ကိုသူမှတ်ထားပေးတယ်ပေါ့နော်ဒီမှတ်တမ်းတင်ထားတာဖြစ်ပါတယ်။ဆိုတော့ကျွန်တော်အနေနဲ့ကိုယ့်ရဲ့ဖုန်းထဲမှာကိုယ်လုတ်ဆောင်တဲ့အရာမှန်တမျှအချက်လက်တွေအကုန်လုံးကိုကိုကေးမှာကျွန်တော်မသိမ်းချင်ဘူးကိုကေးကိုပေးပြီးတော့ကျွန်တော်မှတ်တာခွင့်မပေးချင်ဘူးဆိုလို့ရှိရင်တော့ကျွန်တော် website ဒီမှာ web and app activity ဆိုတဲ့နေရာမှာ on ဖြစ်နေတာနော် on ဖြစ်နေတဲ့နေရာမှာကျွန်တော်နှိပ်ပြီးတော့အပ်လုဒ်ထားပေးရမှာဖြစ်ပါတယ်เนาะပိတ်ထားရမှာဖြစ်ပါတယ်ဗောနော် Okay ဒီလိုလေးပို့လာပြီဆိုလို့ရှင်တော့ဒီမှာ turn off နေရာမှာတစ်ချက်နှိပ်မယ်ဒီမှာเนาะ turn off and delete activity ဆိုတဲ့အားလေးကိုတစ်ချက်နှိပ်မယ်ပြီးရင်တော့ next ကိုတစ်ချက်နှိပ်မယ်ပြီးရင်ဒီမှာ next ကိုနှိပ်မယ် delete ကိုနှိပ်မယ်နောက် cut ကိုနှိပ်လိုက်မယ်Okay, ဒါဆိုလို့ရှိရင်တော့ဒီမှာ off ဖြစ်သွားเนาะ off ဖြစ်သွားပြီဒီမှာ turn on ဆိုပြီးတော့ပြသွားပြီဒါဆိုလို့ရှိရင်တော့ရပါတယ်ဗျာเนาะကျွန်တော်တို့ဒီမှာကိုယ့်ရဲ့ဖုန်းထဲမှာကိုယ်ရှာဖွေကြည့်ရှုထားတဲ့မှတ်တမ်းတွေအကုန်လုံးကိုကေရနိုင်ပြီးတော့တင်ဆေးပြီးတော့မဟုတ်ဘူးဒီမှတ်တမ်းတွေအကုန်လုံးကိုဖျက်ပေးလိုက်ပြီးပဲဖြစ်ပါတယ်ဗျာเนาะဆိုတော့ကျွန်တော်တို့ရဲ့ data ချက်လက်တွေကိုကိုကေရနိုင်ပြီးတော့ယူတုံးခွင့်မရှိတော့ဘောเนาะ
ဆိုတော့ကျွန်တော်တို့တွေ့လေလုံချုံမှုရပါတော့တော်တော်လေးကိုဟိုဒီပို့ပါရပါပါတော့ Okay တခြား YouTube history တကယ်လို့ကျွန်တော်တို့ YouTube ပုံမှာရှာဖွေရှိရှုထားတဲ့မတန်းတွေကိုကျွန်တော်ဖျက်ချင်နေဆလို့ရှင်လေဒီ YouTube history နေရာမှာကျွန်တော်တို့နေပြီးတော့ဖျက်လို့ရတယ်ပေါ့နော်ဒါပေမဲ့ YouTube ကတော့ကျွန်တော်ကတော့မဖျက်ဘူးတော့နော်မိတ်ဆွေတို့ဖျက်ချင်နေဆလို့ရှင်တော့ဖျက်လို့ရပါတယ်โอเคป่ะဒီ video လေးကတော့ဒီလောက်ပါပဲဒီ video ကမိတ်ဆွေတို့အတွက်အကျိုးရှိမယ်လို့မျှော်လင့်ပါတယ်မိတ်ဆွေတို့အတွက်အကျိုးရှိတယ်ဆိုရင် video ကို like and share လုပ်ပေးတော်နိုင်ပါတယ်